ရန်ကုန်တိုင်းဒေသကြီးအတွင်းကမြို့နယ်အချို့ကိုမြို့နယ်အုပ်ချုပ်ရေးအဖွဲ့တွေကညမထွက်ရအမိန့်ပုံမှန်တိလေးလေးကိုဇူလိုင်လ22ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်။လက်စီမှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးအဖွဲ့တွေကတန်လင်းမြို့နယ်၊ဗဟန်းမြို့နယ်နဲ့လမ်းမတော်မြို့နယ်အတွက်ညမထွက်ရအမိန့်ပုံမှန်တိလေးလေးထုတ်ပြန်တဲ့အမိန့်စာတွေလူမှုကွန်ရက်စာမျက်နှာပေါ်မှာပြန့်နှံ့နေတာတွေ့ရပါတယ်။ပုံမှန်တိလေးလေးထုတ်ပြန်တာနဲ့ပတ်သက်ပြီးလမ်းမတော်မြို့နယ်နဲ့ဒေသခံတို့ကအခုလိုပြောပါတယ်။ခဏကတော့တိတ်ထူးထူးကြတော့မရှိပါဘူး။ပုံတရှိပြည်သူတွေကြုံတွေ့နေရတဲ့အခက်အခဲကအဆုံးဆုံးထိရောက်နေမှာပဲပြည်သူတွေအတွက်ကတော့ကြီးထက်ပုံပြီးခက်ခဲကြရအောင်မရှိတော့ဘူးတခုရှိလာနိုင်တာကည10နာရီကနေ4နာရီကိုစတဲ့မှာတွေ့ရတယ်ပြည်သူကလည်းဒီချိန်သွားလာမှုဆိုတော့တိတ်မရှိဘူးအဲ့တော့ဒါဘာဖြစ်လာလဲဆိုတော့ဆဆဆစမှုဆဆဆကဝင်းယူထားတဲ့လူမိုက်လူစိုးတွေအတွက်ကိုရွေးရတာလို့စားဖို့ဖန်တီးပြလိုက်တယ်ဆိုတော့သူကယူစားတယ်ပြည်သူတွေအတွက်ကတော့တော်ဝင်ရှိနေလုံးလုံးမှုဟာအတွက်ကတော့စိုးရင်ရမယ်နေရာမျိုးပေါ့ဟုတ်ပါလေဒီပုံမှန်တရားစုတွေထုတ်တဲ့ချက်ရှင်ပေါ့ချက်ရှင်ဟာစားစားအနေမျိုးစိုးမိုးခြင်းနဲ့ပို့ပြီးတော့အတွေ့အကြုံချက်အမှန်တော့ဒါပဲထုတ်ပြန်ချက်ထဲမှာလူအချို့ကအများပြည်သူတို့ရဲ့လှုပ်ချုပ်ရေးနဲ့တရားဥပဒေစိုးမိုးရေးထိခိုက်ပျက်ပြားစေဖို့ပြုမှုဆောင်ရွက်နေတာဖြစ်တဲ့ဒါကြောင့်စုဝေးတာဟောပြောတာစီတန်းလှည့်လည်တာလှုပ်ဆော်ဆန္ဒပြတာတွေမလှုပ်ဖို့တာမြင်တယ်လို့ရေးသားဖော်ပြထားပါတယ်ဒီလိုမျိုးအမိန့်နဲ့ဥပဒေတွေထုတ်တယ်ဆိုတာကသူတို့ကိုယ်ကျိုးအတွက်သူတို့အတွက်အကျိုးရှိမယ်ထင်လို့သူတို့ကိုယ်သူတို့လုံခြုံအောင်ကာကွယ်မယ်ဆိုတဲ့စိတ်တကူတွေနဲ့ထုတ်တာပါပြည်သူတွေအတွက်ကောင်းကျိုးဆိုတာတခုမှမရှိဘူးမတရားအာဏာသိမ်းလိုက်တဲ့အချိန်ကနေစပြီးတော့မြန်မာနိုင်ငံကတရားဥပဒေစိုးမိုးမှုဆိုတာလုံးဝမရှိတော့ဘူးသူတို့ထုတ်တဲ့အမိန့်တွေပေါ်မှာလည်းသူတို့ကိုယ်သူတို့နာခံတယ်ဆိုတာတခါမှလည်းရှိရမဟုတ်ဘူးပြည်သူလူထုကအားနေတယ်လက်နက်မဲ့တယ်ဆိုတာတည်တည်နဲ့လက်နက်အားကိုနဲ့ခုချိန်ထိမတရားအနိုင်ကျင့်လာတာဒါပေမဲ့ဒါတွေကိုပြည်သူတွေကလက်မခံဘဲနဲ့ခုချိန်ထိတော်လှန်ပုံကန်နေရဖြစ်တဲ့အတွက်ကြောင့်သူတို့တွေအတွက်လုံခြုံမှုရှိတော့ဘူးထင်ပြီဆိုလို့ရှိရင်အမိတ်တစ်ခုခုဥပဒေတစ်ခုကိုသူတို့ကောက်ပြီးတော့ထုတ်လိုက်တာပဲအမေဘလို့ပဲလုပ်နေပါစေဒီမြန်မာတနိုင်ငံလုံးကပြည်သူလူထုတွေကသူတို့တွေကိုအမြင့်ပြက်ချေမုန်းတော်လာမှာဖြစ်တဲ့အတွက်ကြောင့်ဘလို့အမိတ်မထုတ်နေပါစေရရရသလိုပျောက်ကြားတော်လန်နေတဲ့သူတွေကလည်းရှိနေမှာဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဥပဒေတွေထုတ်တာကလည်းဘာမှအရေးမပါဘူးလို့ပဲညီမတို့ထင်မြင်မိပါတယ်ရှင်လူငါးဦးနဲ့ငါးဦးထပ်ပို့ပြီးတော့မစုဝေးကြဖို့အများမိသူသွားတဲ့လမ်းအပြင်အများနဲ့တက်ဆိုင်တဲ့နေရာတွေမှာစုဝေးတာမလုပ်ဖို့နဲ့ည12နာရီကနေမနက်4နာရီအချိန်အတွင်းညမထွက်ရဘူးလို့ထုတ်ပြန်ချက်မှဆိုထားပါတယ်အကြံဖတ်စစ်အုပ်စုက2021ခုနှစ်အော်တိုဘာ4ရက်ကရန်ကုန်တိုင်းကမြို့နယ်32မြို့နယ်မှာပုံမှန်တိလေးလေးကိုထုတ်ပြန်ခဲ့ရမှာတက်တန်းကုတ်ဆုပ်ခဲ့ရကနေ2022ခုနှစ်အတွင်းမှာတော့ရန်ကုန်တိုင်းကမြို့နယ်အချို့မှာအခုလိုပုံမှန်တိလေးလေးကိုထပ်မံထုတ်ပြန်လာတာလည်းဖြစ်ပါတယ်Data News Agency ရဲ့နောက်ဆုံးရသတင်းတွေကို Data News Agency ရဲ့ Facebook page နဲ့ YouTube channel တွေမှာ subscribe လုပ်ပြီးသိရှိနိုင်ပါတယ်